ပဲအမမနေတင်ကားဖြစ်ပြနေတွေ့ကြုံငါကျင်လေရစမြဲတွေ့နေနေဘဝတွေကွာလေတန်တရားတွေကြီးသွားစေတို့တူပါရင်ဝေးကြနေလေအင်းရတဲ့ဆက်ရလို့မြတ်တရားနဲ့စာနာခြင်း